တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်ဆိုလိုက်ပါရယ်ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ Terminator 0ရဲ့ Episode 1 ထိပဲဖြစ်ပါရယ်1998ခုနှစ်မှာမဲလ်ကွန်လည်းနျူကလ িয়ার ဘုံးပေါက်ခွဲသွားလို့သူ့ရဲ့မိသားစုနဲ့အတူချော်သွားတယ်လို့အိမ်မက်မှတ်ပြီးလန်လုံးလာခဲ့တယ်။တခုခုလာနေပြီးငါမတားနိုင်ရင်အိမ်မက်ထဲကလို့ဖြစ်တော့မယ်။တစ်ဖက်မှာတော့သူ့သားအကြီးကသူ့ညီလေးအခန်းအတွက်မိကိုဆင်ပေးနေကဒါကိုပတ်တကူဒီဇိုင်းဆွဲထားတာလား။ဟုတ်တိတ်တော့မခက်ခဲပါဘူး။အသိပညာဆိုတာကစွမ်းအားပဲ။မင်းကတခုခုကိုနားလည်ထားရင်အဲ့ဒါကမင်းကိုဘယ်တော့မှမထိန်ချုပ်နိုင်တော့ဘူး။အဖေကစနေနေ့ကိုလုတော့အောင်မလို့လား။နောက်မှတခြားရှင်းပြမယ်။တနေ့တော့မင်းတို့နားလည်လာမှာပါ။မီဆာကီကတော့ကြောင်စရုပ်လေးကိုလိုက်ရှာနေပြီးမတွေ့တာနဲ့ဆေးကိုမေးပေးမယ်မရပဲ။ဆန်ရှင်ကိုမေးတော့မှပဲအယုတ်ကြတော့တယ်။အဲနောက်မှာတော့အိမ်ကိုပြန်ရောက်လာပြီးဘာလို့နောက်ကျနေတာလဲ။ဒီနေ့ရောမနေ့ဖြန်ညမှာပြန်မလာနိုင်တော့ဘူး။တောင်းပန်ပါတယ်။နောက်ညကျမှပန်းချံကိုတူတူသွားမယ်လေ။မိသားစုထက်အရေးကြီးလို့လား။သိမချခင်ထိပါပဲ။သူ့သမီးလည်းဆေးဆိုးပြီးထွက်သွားခဲ့တယ်။ကလေးတွေကကြောင်မွေးချင်နေတာနဲ့ခုံထဲကိုကိုဝယ်လာခဲ့တာပါ။အဲ့ဒီစက်ကိုဆိုင်ကိုပြန်ပေးလိုက်။ဟုတ်ပြန်ပေးလိုက်ပါမယ်။ဘဲကြီးလည်းအလုပ်ကိုသွားတယ်။အဖေကနီးပညာနဲ့အလုပ်လုပ်ပြီးစေုပ်တွေကိုကြောက်နေတယ်ပြန်မဖို့ခင်ထုတ်ကြည့်လိုက်တာပေါ့ညီကိုနှစ်ယောက်ကအလုပ်ရှုပ်နေပြီမဲ့အငယ်မလေးကတော့အဲ့လိုပြန်ပြီးခိုင်းလိုက်တာကစေုပ်ကြောင့်မဟုတ်ပါဘူးကြောင်ဖြစ်နေလို့လေမီဆာကီလည်းနားလည်သွားခဲ့တယ်အဲ့ချိန်မှာခနဲကစေုပ်တွေကိုအုံပြူတာတွင်ကျင်းနေပြီဖြစ်ကမဲလ်ကွန်ကိုတဘာဝပတ်ဝန်းကျင်လို့ရှားသူတွေကတော့ဆန္ဒပြနေကြပြီးအထဲရောက်တော့ညာကောင်လောက်ကစွန်အားတစ်မျိုးကထုတ်တက်လာပါတယ်ငါးခါလောက်ရှိပြီမဲ့အခုတော့ငြိမ်နေတယ်ဘာမှထိခိုက်သွားတာတော့မရှိပါဘူးဘသူမှဝင်မလာစေနဲ့ပောက်ဖွင့်လိုက်ပြီးဒီနေ့ကဩဂတ်29ရက်နေ့ဆိုတော့ LA မှာ28ရက်နေ့ပဲရှိအောင်မှာအချိန်သိမ့်မလောက်တော့ဘူး AI room ထဲကိုဝင်သွားခဲ့တယ်မော်နင်းမှာခခုရိုမဲလ်ကွန်ခုကြောက်နေတာလားဘာရီကြောက်နေတာလဲစီရင်ချက်ချမဲ့နေ့ကိုပေါ့ငါဘလောက်ပဲစူးစမ်းနေပါစေအဲ့ဒါကောင်ပြောင်းလဲနိုင်မှာစိုးရိမ်နေတာပြန်ကသတ်မှတ်ထားတာကိုကြောက်နေတာပဲငါထင်တာမှတ်မဲ့ဆိုရင်ဒီလန်ကြောင့်ကိုအချိန်ပေါင်းများစွာလုပ်ပြီးပြီငါတော့ဒါကိုပြောင်းလဲနိုင်မယ်လို့ထင်တယ်မင်းရဲ့ပထမဆုံးနေ့ကမိခဲတာကိုမှတ်မိသေးလားဟုတ်ဘာကြောင့်ဒီကိုရောက်လာတာလဲဆိုတာကိုပေါ့ခခုရိုငါတော့ဖြစ်လာမာတွေကိုမသတ်မှတ်ရသေးဘူးလို့ပဲထင်တယ်မနှက်ဖြတ်မင်းကို online ပေါ်တင်လိုက်မယ်ဆိုရင်မင်းကငါတို့ရဲ့ကံကြမ္မာကိုပြောင်းလဲပေးနိုင်မယ်ဆိုတာပဲငါကလူသားတွေကိုကောက်ကဲပေးမယ်လို့ထင်တယ်ပေါ့အဲ့ဒါကိုဘယ်လိုလုပ်သိလဲငါမသိပါဘူးစလိုက်တော့မယ်ဆွေးနွေးစရာတွေလည်းအများကြီးပဲသူ့ရဲ့တော့နဲ့ဖွင့်လိုက်တာ AI နဲ့အုံနောက်နှလုံးသားနဲ့ဝိညာဉ်တွေကိုကိုစားပြုတဲ့ AI 3ခုအဖြစ်နဲ့ခွဲထွက်သွားခဲ့တယ်နာက2022ခုနှစ်မှာတော့ Terminator လိုက်ပြင်းနေလို့အဲကိုလည်းဗီဒီယိုထဲမှာပုံနေရက Terminator ကနောက်ကဗီဒီယိုကိုပြစ်လိုက်ပြီးမှဘာမှမရှိပဲနောက်တစ်ခုကိုပြစ်ခါနေမှာဘေးကလူကဘုံနဲ့တိုက်ခိုက်ဖို့လို့တီးပေးလိုက်တယ်။အဲ့ဒါပြီးတော့ဗီဒီယိုကိုပြစ်နေတော့အဲကိုလည်းပြစ်ပြီးမှဘာမှမဖြစ်ပဲဘုံကိုပြစ်ပြီးပြေးတယ်။ Terminator ကအဲကိုရဲ့ shotgun ကိုတောင်မမူဘဲနဲ့ပြန်ပြစ်တယ်။အဲကိုလည်း shotgun စီကိုပြေးသွားပြီး Terminator ရောက်လာတော့ကျိုးနဲ့ခုန်ဆင်းသွားခဲ့ပြီးမှအပြစ်ခံရတယ်။ကြည်ကုံသွားတော့ပစ္စတိုနဲ့ထပ်ပစ်ပေးမယ်မိုင်းခွဲခံလိုက်ရလို့ပြုချခါနီးမှာအဲကိုရဲ့အပေါ်ကိုခုံတက်လိုက်တယ်။ Terminator ကအပေါ်ကိုတက်ဖို့လုပ်နေတော့မျက်စိတဲ Data Collector ထိုက်ခံလိုက်ရတယ်။ပြန်ချုပ်ပြီးပြစ်လိုက်ပေးမယ်ဖမ်းလိုက်နိုင်ကသူလည်းစက်ပိတ်သွားပေးမယ်ပြန်ပွင့်လာခဲ့တယ်။ကျိုးလည်းပြုချခါနီးဖြစ်နေကအဲကိုလည်းဖဏန်ကျိုးကိုဖြည့်ရင်းနဲ့ကန်ချလိုက်လို့ပြုချသွားခဲ့တယ်။အဲကိုလည်းပစ္စည်းကိုအိတ်ထဲထည့်လိုက်ပြီးအပေါ်ကိုပြန်တော့ခဲ့က Terminator ကတော့မသိသေးပဲပြန်ထလာခဲ့တယ်။တော်လိုင်းရဲ့အဖွဲ့ဝင်တွေလည်းသူတို့ရဲ့လူတွေကိုမျှော်နေတော့အဲကိုကပြန်ရောက်လာခဲ့တယ်။သူမလည်း Prophecy ကိုရောက်တော့သူမရှိလာတာကိုပေးလိုက်ပြီးအရင်ငါးရက်ကတော်လိုင်းရဲ့ scan ငါးခုကိုစေုပ်တွေကဖျက်ဆီးသွားခဲ့လို့အကုန်လျှော့သွားပြီးဒီနေ့တော့ SkyNet ကဗာရီဂျန်စီနေလဲဆိုတာကိုငါတို့မြင်နိုင်ပြီးဒီ data ကိုရရှိဖို့အတွက်ငါတို့ရဲ့လူတွေအများကြီးကိုရင်းနှီးခဲ့ရတယ်။ SkyNet ရဲ့ data တွေကိုရပြီးသူတို့ကနောက်တစ်ခါစူးစမ်းနေပြန်တာလား။အချင်းကိုနောက်ပြန်သွားပြီးအကုန်လုံးကိုရှင်းပြတော့မှငါတို့စလိုက်ရအောင်။အဲ့မှာ Terminator ကသူရဲ့စကန်ကိုရောက်နေပြီဖြစ်ကသတင်းချက်လက်တွေကို SkyNet စီကိုပို့လိုက်တယ်။ SkyNet လည်းအခြေအနေကိုသိတာနဲ့ Terminator တွေကိုဖန်တီးနေပြီးအဲ့ထက်ကတကောင်ကိုအတိတ်ကိုခီးသွားဖို့အတွက်ပြင်ဆင်လိုက်ပြီး Melcon ကိုတီးဖို့အတွက်မိန်ပေးလိုက်တယ်။အဲ့နောက်မှာတော့1998ခုနှစ် Tokyo မြို့စီကိုအချင်းခီးသွားဆက်နဲ့ပို့လိုက်တယ်။အဆုံးတိကျရှိပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။